လူတက်ဖို့အတွက်လုပ်နေကြတာမဟုတ်ဘူးပေါ့နော်အဓိကစနစ်ပြုတ်ကြဖို့အတွက်လုပ်နေကြတယ်အဲ့လိုစနစ်ပြုတ်ကြဖို့အတွက်လုပ်နေနေမှာမဖြစ်မနေတက်နေကြရတာအဲ့တော့ကျတော့မျိုးမျိုးတော့ကြုံရတာပေါ့အဲ့အဲ့ရောက်တာကိုကျွန်တော်နားလည်ဖို့လိုတယ်အဲ့သူတို့တွေတကယ်လုပ်နေရတဲ့လူတွေတကယ်နားလည်ပါတယ်နောက်တစ်ခုကဘောကြီးကျွန်တော်ဒီတောင်ပိုင်းကတော်လိုင်းရဲဘော်တွေအပေါ်မှာဒေတာခံပြည်သူတွေရဲ့ထားရှိတဲ့သဘောထားလေးကိုကျွန်တော်သိချင်တာပေါ့အဲ့ဒါလေချင်းနေဆရာပေါ့နော်ချင်းနေဆရာကျွန်တော်ရောက်တဲ့အချိန်ဖရမတ်ဟောက်တုံးကလည်းအဲ့လိုပဲအာဒေတာခံပြည်သူတွေကဒီတော်လိုင်းတပ်ဖွဲ့တွေပေါ်မှာအဲ့လိုဟိုထမင်းတုပ်လေးပို့ပေးရရှိတယ်အဲဆရာကြီးတို့ကျွန်တော်ပြန်လာတော့ပြောပြခွေးလားမလားထမင်းတုပ်လေးထဲမှာအဲ့လိုချို့ဆိုဟင်းလေးတွေကိုပါသူကကြွကြွတစ်ခုနဲ့တသက်ထုတ်ပြန်အဲ့ထမင်းတုတ်ထဲမှာထည့်တခါကျရင်အဲ့ထဲမှာဖုံးကက်လေးတောင်ပါတယ်ပေါ့နော်အဲ့လိုမျိုးစေနာထားပြီးတော့ကိုလှုပ်ပြရရှိတယ်အခုကျွန်တော်ရောက်ခဲ့တဲ့အခေါက်မှာကျတော့ဒါပုံစံတစ်မျိုးပေါ့နော်ပုံစံတစ်မျိုးဆိုတာခုအဖွဲ့တွေကအောင်စရာကိုဘင်းဖို့အတွက်လုံနေကြလုံနေကြဆိုတော့အဲ့မှာဒီကျွန်တော်တို့သွားသည်အဖွဲ့တွေအကုန်လုံးအဲ့စစ်စင်ကြီးမှာကုန်ပါတယ်ပါတယ်ပြီးတော့ဒီဆွဲတော်ကုန်းဟိုနေ့ကဆိုလဲသတင်းတက်လာမလားဒါဆွေတော်ကုန်းကိုကျွန်တော်တပ်ဖွဲ့တွေကဝိုင်းထားတယ်ဆိုပြီးတော့သတင်းတက်လာအဲ့မှာလည်းကျွန်တော်တပ်ဖွဲ့တွေကပါတယ်ပါတယ်ဆိုတော့ဒီတပ်ဖွဲ့တွေကအဲ့လိုမျိုးဒါရင်ဆိုင်နေရပြီဆိုတဲ့အချိန်မှာဘူးမှချက်မစားနိုင်ကြတော့ဘူးအချက်မစားနိုင်ကြတော့ဆိုတော့သူတို့ကိုစားဖို့အတွက်ကိုဒီနောက်တန်းမှာရှိတဲ့လုံခြုံတဲ့နေရာတစ်ခုမှာဒါပြည်သူတွေကချက်ပေးကြချက်ပေးတဲ့ပြည်သူတွေကဒေသခံပြည်သူတွေပေါ့နော်ချက်ပေးကြတယ်ဒီပြည်သူတွေလှူတဲ့ငွေကြေးနဲ့ပဲပေါ့နော်အချက်ပြီးတော့အဲ့ဟာကိုသူထမင်းအထုပ်လေးထုတ်ပြီးတော့အဲ့လိုပဲလိုက်ပို့ပေးကြလိုက်ပို့ပေးကြအဲကျွန်တော်ကအဲ့ချက်တဲ့နေရာတွေရောက်သွားရောက်သွားတော့အဲ့မှာမေးကြည့်အောင်နော်အမိုးတွေအဲကျွန်တော်အမိုးပဲခေါ်တော့အဲ့မှာအမိုးပေါ့နော်အဲချက်ပြော့တာပင်မန်းလားအဲအဲ့လိုပေါ့နော်ကျွန်တော်စကားဆင်ပြီးတော့ပြောတော့အဲသူကဒါမပင်မပါဘူးပေါ့နော်အဲငါသားရဲ့ဒီလိုပဲပေါ့နော်အဲလောက်ကြတာပေါ့အမိုးတို့လည်းအဲဒါတက်နိုင်တဲ့ဟာပါဝင်ပေးကြတာပေါ့အဲသူတို့ပင်မန်းနေတာကျွန်တော်ညင်လိုက်တာ ਨੇ သိတယ်အဲ့တော့ချွေတွေကြာနေတယ်မိဖို့ကြီးပြေးနာမှာဟုတ်အဲ့နေလဲပူလာရှိမယ်ဒီကာလအတည့်အတိုင်းပဲဟိုနေပူတဲ့ချိန်တားပူလာဆိုတော့အဲ့တို့လှီးကြချွတ်ကြအဲ့လိုမျိုးချက်ကြပြုတ်ကြတုံးကြခုတ်ကြအဲ့လိုလုပ်နေရတဲ့ချိန်မှာအဲ့လိုဟိုအားဆိုင်ပြီးလောက်ရမြင်ရတော့အသက်ကြီးပြီဟုတ်အဲ့မြင်ရသူတို့ပင်မန်းနွမ်းနေနေရဆိုတော့သူတို့ရုပ်တွေမှာပေါ်တယ်ဒါပေမဲ့သူတို့အဲ့ဒါကိုပင်မန်းနေလို့မခံစားရအောင်အဲဒီလိုပဲပေါ်တော့နော်အဲရှေ့မှာကလေးတွေကဒီလိုလုပ်နေရတဲ့ချိန်မှာမိုးတို့ကလည်းတက်နေတယ်လို့ဒီလိုနောက်တန်းကနေလှုပ်ပေးကြရတာပေါ့နော်အဲ့လိုလုပ်ပြရဲ့ဟာတွေကတော့ဒေသခံပြည်သူတွေသူတို့ကအဲ့လိုမျိုးအလှဲ့ကြအဲဒီနေ့အဲဘယ်အပိုင်းကဘယ်နှစ်ယောက်နောက်နေ့ဘယ်ပိုင်းကဘယ်နှစ်ယောက်အဲသူတို့ကသူစီစဉ်ထားပြီးသားစီစဉ်ထားပြီးသားပြီးတော့အဲ့လိုကျွန်တော်မေးကြအောင်နော်အမိုးပေါ့နော်ဟိုကျွန်တော်ဒီ PDF တွေရဲ့ကောင်းတွေကိုမြင်တော့ပေါ့နော်အဲသူတို့နဲ့အခုလိုမျိုးတွေ့တွေ့ဆက်ဆံတော့အမိုးတို့သူတို့ပုံမှာဘယ်လိုခံစားရလဲဆိုသူအကြိုက်ပဲစဉ်းစားသေးတယ်အဲတွေ့တွေ့လေးစဉ်းစားနေပြီးမှပြီးမှသူကတနာတာပေါ့တဲ့တနာတာပေါ့ဗောနော်အဲကိုကလေးရွယ်လေးတွေပေါ့နော်ကိုသားသမီးရွယ်လေးတွေအဲ့လိုမျိုးဆိုတော့တနာတာပေါ့ဗောနော်သူတို့ငငယ်ရွယ်နဲ့ဒီတော့ထဲမှာရောက်လာပြီးတော့ဒီလိုလှုပ်တွေလှုပ်နေကြရဆိုတာခက်ခဲတာပေါ့ပင်မန်းတာပေါ့ဗောနော်အဲ့ဒါလေးမြင်ရတော့တနာတာပေါ့အဲသူတို့လည်းဘာမှလုပ်ဝင်ပေးနိုင်တော့ဒီလိုဟာလေးတွေမှာပဲပါဝင်နေရတယ်ချက်ရေးပြုတ်ရေးပေါ့နော်အဲ့လိုပါဝင်နေရတယ်ပေါ့နော်အဲ့တော့အဲသူတို့တွေပို့ပြီးတော့အဲဒါအဆင်ပြေစေခြင်းနဲ့ပြီးရင်မြန်မြန်လွမြောက်စေခြင်းနဲ့ပေါ့နော်အပြင်သူတို့ကိုယ်တိုင်လည်းဒီနေရာတစ်ခုလွတ်မြောက်သွားရင်သူတို့ကိုယ်တိုင်လည်းအများကြီးခံစားခွင့်ရအောင်ဒီဒေသခံပြည်သူတွေကချို့ကအဲ့နေရာတွေမှာဆစ်ဖြစ်တော့ဖြောင်ကြတိန်ကြအထွက်ပြေးကြဆိုတော့ကိုနေခဲ့တဲ့နေရာတွေအကုန်လုံးဆုံးခဲ့ရတယ်ဆုံးခဲ့ရတော့သူကဓာကြီးပြီးသွားပြီဒီနေရာမှာဆစ်ခွေးတွေမရှိတော့ဘူးဆိုတဲ့ခါကျရင်သူပြန်လာနေကြမှာသူတို့နေရာကိုပဲသူတို့မျက်နှိုးတယ်ပေါ့နော်အဲ့လိုမျိုးဆိုတော့သူကအဲသူတို့ပြန်လာနေကြမယ်ဒါပေမဲ့အဲ့လိုမျိုးလှုပ်ပေးနေလို့သူတို့ကိုယ်တိုင်အဆင်ပြေလားဆိုမပြေကြအောင်မပြေကြအောင်အဲ့ဒေသခံတွေလည်းတကယ်တမ်းတော့ဟိုနေ့စဉ်နဲ့များအခက်ခဲအများကြီးနဲ့ရင်ဆိုင်နေရတာပဲဟိုစစ်တပ်ကကောင်တွေကဟိုနေ့ကဆိုကြည့်ပါလားဒါဘာမှမဆိုင်နဲ့ဒါရွာထဲကစာတင်ကြောင်းနည်းနည်းကြီးနဲ့ပြစ်ထုတ်ပလိုက်အဲ့လိုမျိုးဟာမျိုးတွေပေါ့နော်အဲ့တော့ဘယ်ချိန်မှဘာဖြစ်မလဲမသိကြတဲ့အခြေအနေမျိုးတွေမှာအဲသူတို့တက်နိုင်တဲ့နေရာကနေပါဝင်မယ်ဆိုတဲ့စိတ်နဲ့ပါဝင်နေကြတယ်သူတို့တွေလည်းပင်မန်းတယ်ဒါပေမဲ့ပင်မန်းတယ်လို့သူတို့ကမတွေ့ဘူးအပြင်သူတို့ကိုယ်တိုင်လည်းခက်ခဲနေတယ်ဒါပေမဲ့ခက်ခဲနေတယ်လို့မတွေ့ဘူးအဲဒီတပ်ဖွဲ့တွေနဲ့ရှင်ငါတို့ကဘာမှမဟုတ်ပါဘူးဆိုပြီးတော့အဲသူတို့ခံယူထားကြတာပေါ့နော်ဒါလေးတွေကလည်းတကယ်ကိုချစ်စရာကောင်းတယ်ပေါ့နော်ဟိုဆက်ဆက်လာခြင်းတော့ဒါဟိုနေ့ကဥတောင်ဆိုလည်းပြောတယ်ဆားလုံးကကျွန်တော်ကဒီချိုးစစ်ဘေးရှောင်နေပေါ့နော်ကျွန်တော်ကထမင်းလည်းချက်ပြရတယ်ကင်းလည်းဆောင်ပြရတယ်ပြီးတော့ထမင်းလုံးလည်းပြန်ပေါက်ခံရတယ်အဲ့လိုပြောတော့ဒါပေမဲ့ဒီတပ်ဖွဲ့တွေရဲ့စင်နာကိုနားလည်သွားပြီဆိုတဲ့အချိန်ကျတော့သူကတန်ရုံးစင်နေပါဖြစ်ကုန်ဒီတပ်ဖွဲ့တွေတနေရာကိုထွက်သွားမှတော့မှသူကစိုးရင်ကြတယ်အခင်နေကြတယ်ချစ်နေကြတယ်တန်ရုံးစင်ဖြစ်နေကြတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးလည်းမြင်ခဲ့ရတယ်ပြီးတော့တကယ်ကိုစင်နာထားရပေါ့နော်ကျွန်တော်အဲ့ကိုရောက်သွားချိန်မှာအဲဈေးဆိုင်တဆိုင်ပေါ့နော်အဲကျွန်တော်အမြင်နဲ့အဲအိုက်သွားတဲ့အချိန်မှာဝင်နေကြဆိုင်ပထမဆုံးတွေ့တဲ့အချိန်မှာလည်းသူကအဲ့လို
အားဟိုမှာအဲ့ဒါငါပြောပြောနေနှစ်ယောက်ပေါ့နော်အဲတွေ့ပြီပေါ့အဲဒါအဲ့မှာအကျောင်းကဈေးဝယ်ကြတာပေါ့ဝယ်တော့ကြတော့သူမဆက်မြူဘူးမဆက်မြူအဖွဲတွေအကုန်လုံးအေးတွေတိုက်သားရေးတွေတိုက်သားဘာတော့မှလဲဘာတော့မှလဲဟာဘာလဲလကားပြရလားပေါ့နော်အလူများလုံနေရလားမသိဘူးထင်လိုက်တာအဲမဟုတ်ဘူးသူကအဲ့လိုချစ်လို့ခင်လို့အဲဒီလိုမျိုးတွေ့ရတဲ့ခါဒီတပ်ဖွဲ့တွေကိုကြွေးကျင်လို့ဆိုပြီးတော့ဘာတော့မှဆိုင်မှာရှိတဲ့ဟာယူပါစာအဲပြင်ကျွန်တော်ပစ္စည်းတန်ဖိုးရှင်းတဲ့ခါမှလည်းမယူဘူးလို့တာဟာမယူရင်ကျွန်တော်နောက်လာမွေရဲတော့ဘူးအဲအဲ့လိုမျိုးပြောကြအာအဲ့ဆိုရင်တော့ယူတော့ယူလိုက်မယ်ပေါ့နော်ဒါပေမဲ့ဟိုခုနလိုမျိုးယူတဲ့ယူကျင်တဲ့အချိန်လည်းယူမယ်ယူကျင်တဲ့အချိန်လည်းမယူဘူးအဲသူကအဲ့လိုမျိုးဒါပေမဲ့လာဝဲကြပါပေါ့နော်အဲသူပေးကျင်လို့ပါကြွေးကျင်လို့ပါအဲ့လိုမျိုးအပြန်အလှန်စေနာထားတာလေးတွေအဲ့လိုတန်ရောစင်တရားလေးလည်းမြင်ရတယ်ပေါ့နော်ဟောအဲ့ခါကျမှဟောတကယ်ကိုတကယ်စစ်သားနဲ့တကယ်ပြည်သူနဲ့တွေ့ခွင့်ရနေတယ်ဆိုတဲ့ဟာကိုမြင်ခဲ့ရတာပေါ့အဲဒီတပ်ဖွဲ့တွေပေါ်မှာပြည်သူတွေရဲ့ယုံကြည်မှုကလည်းအရန်ပြင်းထန်တယ်အဲအဲကြောင့်မလို့လည်းအဖွဲ့တွေကအခုဆိုရင်အဲဘယ်လိုပြောရမလဲဒီလိုမျိုးတိုက်ပွဲဝင်ရမယ်ဆိုရင်တို့အရန်ပြောကြအော်မြန်မြန်ပြီးဖို့တို့ကမျှော်လင့်မြန်မြန်တိုက်ပွဲဝင်ရမှမြန်မြန်ပြီးမယ်မြန်မြန်ပြီးမှဒီနေရာဒီနေရာတွေလွတ်မြောက်မယ်လွတ်မြောက်မှဒီပြည်သူတွေဒီနေရာမှာပြန်လာနေခွင့်ရမယ်ဆိုပြီးတော့တို့ကခံယူထားကြပါတော့နော်ကုစောကောဆိုအမြဲတမ်းပြောတယ်သူကအမြဲတမ်းပြည်သူကိုသူအမြဲတမ်းဦးစားပေးတယ်ပေါ့နော်အဲအခုဆိုတော့ဒါကြီးပြီးသွားရင်မပါလို့မလဲကျွန်တော်မေးပြတယ်ဒါကြီးပြီးသွားရင်ねဟိုသူ့ပုံမှန်ဟာသူနားကျင်ပါဗောဒါပေမဲ့ကျွန်တော်ပြန်လဲထူထောင်ရေးတွေအများကြီးလုပ်ရမယ်တဲ့ဒါကြီးပြီးသွားရင်တော့မပြီးသေးဘူးဗောနော်အဲဒီဒေတာဖွံ့ဖြိုးဖို့အတွက်ဒီကဒေတာခံတွေအဆင်ပြေစုဖို့အတွက်ကိုတို့အများကြီးလုပ်ရအောင်မယ်ဗောနော်ဒါပျက်စီးသွားတဲ့နေရာတွေလည်းအများကြီးရှိရအောင်အဲကြတော့အဲ့လိုမျိုးအေဂျင့်နဲ့ဘွားတွေရောက်ဖို့အတွက်ကိုတို့အများကြီးစူးစမ်းရအောင်မယ်ပြီးသူအမြဲတမ်းစူးစမ်းပေးတယ်လေးထားတယ်ပြီးသူကလည်းတို့အမြဲတမ်းချစ်ခင်တယ်တန်ရုံးစင်ဖြစ်နေရဆိုတဲ့ဟောင်းမြင်ခဲ့ရဟုတ်ပြီအားရဝမ်းသာချိုးပေါ့လေကအာအခုအဲ့လိုပြောသွားတဲ့အချိန်ဒီမှာကျွန်တော်တက်တွင်းမှာဂျုံခဲ့ရတဲ့အနေထားလေးပေါ့နော်အဲကျွန်တော်တက်ထဲမှာတော့ကကျွန်တော်အဲ့လိုဟိုကျွန်တော်တို့လည်းတင်ရတယ်ဒီဒီလက်ရှိဒါတိုင်းနာတော်လိုင်းအင်အားစုနေရနေရဟိုငပွေးတပုံတို့ပြီးရင်ဘလို့ဖမ်းမြင်ဘလို့လုံးမယ်ပေါ့နော်အဲ့မှာကျွန်တော်ဘာသွားတွေ့လဲဆိုတော့ကျွန်တော်ကိုယ်တိုင်ကဟိုတော်တဲ့ကိုခိုးလုံလာတဲ့အနေထားမှာနှွေးနှွေးမှုတွေသွားတွေ့ရအဲ့နောက်တစ်ခုကဘာလဲဆိုတော့ဒါမလီပီရီကခေါင်းဆောင်ပေါ့နော်ဒေါက်တာစုသူကဆိုသူကိုယ်တိုင်လည်းပြောထားရတဲ့ခုရှိရတက်ဖွဲ့တိုင်းတက်ဖွဲ့တိုင်းကလည်းသူတို့မှာဒါတိမ်မွေးတဲ့ဒါအငွေဟိုပါပေါ့နော်နှွေးထွေးမှုအငွေတက်ကလေးရှိတယ်လို့သူပြောတာလေးကျွန်တော်မှတ်သားဖို့ဟုတ်တယ်ဟုတ်တယ်ပေါ့နော်ကျွန်တော်ဒီတက်ဖွဲ့မှာလာပြီးတော့လာနေလာရောက်နေထိုင်တဲ့အချိန်မှာအဲ့လိုမျိုးရှိတယ်ပေါ့နော်အဲ့ဒီမှာနောက်ဆက်တွဲမှာဘာလဲဆိုတော့သူပြည်သူတွေရဲ့ဟိုပါပေါ့အာအပိထောက်ခံမှုကလည်းအရင်အရေးကြီးရဲ့ဆိုတော့တွေ့ရတယ်အဲကျွန်တော် PD ရဲ့ရဲဘော်တယောက်ပေါ့နော်တောင်ပိုင်းကပဲစကားပြောပြတဲ့အချိန်ဒီမှာဟုတ်အရင်ဆုံးပါတဲ့အဲ့လိုသူတို့ကဒီလူသကဆာကဒီလာတိုက်တော့မယ်ရှောင်းပါဆိုတဲ့အချိန်မှာသူနည်းနည်းပိကက်ကက်နည်းနည်းလှုပ်တယ်ပေါ့နော်အစောပိုင်းတော့ကဒါပေမဲ့နောက်ပိုင်းကျတော့သူတို့ယုံသွားတယ်သူတို့ကောင်းကောင်းမုံပြောပြအဲ့လိုမျိုးပဲပေါ့နော်အဲလက်ခံယုံကြည်သွားတယ်အဲအဲ့တော့နောက်ဆက်တွဲမှာကဒါပြည်သူတွေရဲ့ပါဝင်မှုကြောင့်ဒီအနေထားလေးရောက်တယ်ပေါ့နော်အဲကျွန်တော်သိချင်တာတခြားဟုတ်ပါဘူးအခုတောင်ပိုင်းနဲ့ဆက်ဆက်တာလေးပဲပေါ့နော်အခုလက်ရှိဆိုလို့ရှိရင်ဒါအောင်စရာကိုလည်းတောင်ပိုင်းကရှေ့ဆက်မတွန်းတာလှုပ်ထားတယ်ပေါ့နော်အဲ့အဲ့မှာဒါဆွဲတော်ကုန်းအရှင်ကြီးလေးကျွန်တော်အဲ့အားလေးလည်းသိကျင်တယ်။ဘာလို့လဲဆွဲတော်ကုန်းကလည်းဒါဝိုင်းဝန်းပိတ်ဆို့ထားတဲ့အနေထားဆိုဒီနေရာကိုရရင်ကျွန်တော်တို့ဘယ်လောက်ထိအကျိုးမြတ်ရမလဲ။စကားစရောဘယ်လောက်ထိဘယ်လိုပြောမလဲ။ဒီရာကြီးကိုဒါလက်လွတ်လိုက်ရင်တို့တို့ဘယ်လောက်ထိချုံနေမှုများပြားလာမလဲဆိုတော့ကျွန်တော်အဲ့အားလေးလည်းသိကျင်တယ်။ဆွဲတော်ကုန်းကကိုရိုးအဲရောက်တဲ့ချိန်မှာပေါ့နော်။ရောက်တဲ့ချိန်မှာသူကုန်းရဲ့အနေထားကသူက3ကုန်းရှိအောင်3ကုန်းရှိရဒီ viewer ကုန်းရောအမြောက်ကုန်းရောကာကင်းကုန်းကအဲ့လိုပုံစံမျိုးဒါဂုံးရင်းအဆက်ကြီးတုံးမှုရှိရပါဘော။အင်အားနေနေဆိုရင်ဒါ100ကျော်လောက်ရှိတယ်။100ကျော်လောက်ရှိတယ်။အဲ့မှာ100နှစ်လက်ရှိတယ်။100နှစ်လက်ကိုမှသူကဒီဟိုနေ့ကဆိုရင်ဒါရွာလေးကိုပြစ်ထည့်တဲ့ဟာပေါ့။အဲဒီခြာတင်ကြောင်းကိုပြစ်တဲ့လက်နက်တွေပေါ့နော်။အဲ့လိုရှိတယ်။အဲ့အဥ္စာကသူကအဲ့ဂုံးကြီးကဒီတော်လိုင်းတက်ဖွဲ့တွေကဝင်တော့ထီထီကြံနေတာ။ထီထီကြအဲ့ဂုံးကြီးတစ်ခုပဲကြံနေတာ။အဲ့ဂုံးကြီးကလည်းခုနလိုအင်အားလည်းကောင်းတယ်ပြီးတော့ကျတော့ခုနလိုလက်နက်တက်ဆင်ထားတာလေပြီးတော့ကျတော့ဒါအမြဲတမ်းဝိုင်းတွဲနဲ့လာလာပြီးတော့ရိတ်ခါချတာတရားလားအဲအဲ့ဒါအိုက်ကုန်းကိုလာချအိုက်ကုန်းကိုအမြဲတမ်းရိတ်ခါလာချတယ်အဲပြီးတော့အဲ့လိုလက်နက်ခင်ရပို့ပြီးဖို့အတွက်သူတို့စူးစမ်းကြတာရှိတယ်အခုအိုက်ကုန်းကိုတလိုင်းတက်ဖွဲ့တွေပိတ်ဆို့ထားပိတ်ဆို့ထားတယ်အဲနေ့စဉ်နဲ့မျှသူတို့ဘလောက်တောင်ချင်းနေဆိုးနေလဲဆိုတော့ဆက်ရပြောရင်ယုံမှာမဟုတ်သာအဲဒီကျောင်းဘက်ကတလိုင်းတက်ဖွဲ့ရဲ့စနိုက်ပါသမားတွေအရန်ကောင်းတာစနိုက်ပါအဖွဲ့လေရန်ကုန်အိုက်စနိုက်ပါအဖွဲ့တွေကနေ့စဉ်နဲ့မျှဘလောက်စိတ်အားထက်သန်လဲဆိုတော့ဒီကောင်းလေးဘဲချင်းခေါင်းယူမလဲဆိုတော့လုံးဝအချိန်လွတ်မပေးဘူးအဲ့လိုသွားပြီးတော့ကျုံးတာခွင့်ရရနဲ့ပြစ်တာအဲ့အဲ့လိုမျိုးပုံစံမျိုးပြင်းခဲ့တော့အိုက်ကောင်တွေကစနိုက်ပါနဲ့ဒီ drone နဲ့ကိုဘလောက်ကြောက်လဲဆိုတော့သူကဆက်သွေးမြောင်ထားပါတော့ဒါဆက်သွေးမြောင်ရှိတယ်တဲတခုကနေတခုကူးမယ်ပေါ့အဲ့ကူးတဲ့အချိန်မှာသူကငုံပြီးသွားရတယ်အဲ့တချို့နေရာတွေမှာခန္ဓာကိုယ်လေးပုတ်သွားတော့ရှိမယ်အဲ့လိုနေရာမျိုးတွေကိုသူကဒီဆန်းရှိတ်ဆအမဲတွေ
เออนี่ก็ว่าเราได้อเมริกาเปียดที่อ่ะเพื่อจีนมันมีเอาหรอพี่ตัวว่าไอ้เราอยู่ตันยาตันยาวกู้เมื่อสัปดาห์หลังมาที่เดนเนี่ยโฮเดนเนาะนี่นี่เลยเนาะเรากู้เมื่อสัปดาห์พี่อ่ะเลยโอ้ยพี่อ่ะตรงอ่ะเราพี่ว่ามั้งฮะเขาได้รู้ได้พี่มีอะไรจงนี่เลยสัปดาห์เนาะแต่เขาไม่จงกูโอเคใช่รู้แล้วคุณจอมพี่เปียดอ่ะวันนี้มาเอาลูกสาวไอ้เราอยู่ช้าเกียร์เราไม่เข้าหูเลยเนาะไอ้เราอยู่เราที่พ่อเปียดเลยสัปดาห์มันมีเงี้
ัวกากาพี่เห็นที่พักกาพูดจีรุ่มยาวสุดไอ้ลูกคนนั้นไม่รู้ละพูดเรื่องไปช่องละไปช่องละไอ้ลูกอยู่อาจจะเสียอีกวันเนาะแต่ว่าไอ้ลูกมันเป็นพี่ไอ้ลูกอยู่ไอ้ลูกอยู่ไปสู้ท่าได้พี่ผมมานะโรนี่เนี่ยต้องเจอละสิโรนี่เนี่ยเจอละส่วนเจ้าไอ้วิดีโอไฟนี่กงจีกี้อะถ้าเราว่าไลน์ผมจะละเลยหาดีกว่าเนาะไอ้วิดีโอไฟนี่กงจีกี้อะเลยโชว์ฟ้าดีสุดเราดังหัวพี่เนี่ยสุดคงบอกมาสิเอ๋โชว์สาวอุ่นพังงานเนี่ยเจ้าวันนี่จริงว่าเนี่ยเจ้าติงอันนี้เนาะเจ้าใหญ่เปลี่ยนแล้วใหญ่ลุกเปลี่ยนอะไรหัวตัวยังไม่ละเนี่ยไอ้ไอ้เช่นนี้มีอยู่เช่นนี้ช่วงนี้อะไรมาบ้างเนาะพี่จะอะไรพ่อเด็กปากกาลุกมาปีเดียวหาคู่ตัวเล็กตีดอกแล้วตะคุกุสอยเนี่ยตัวทับยี่โบตัวดำมาตะคุกุกว่าแต่เกลูที่อันนี้พี่วันเจ็บวิบายวิเฮสอยนั่นมาทับยี่โบตัวดำมาป้าไม่ใช่หรือเพี้ยนเนี่ยเขาไม่ใช่อะไรมั้งกงเป็ดอะไรไอ้ลูกปนนั้นมันเพี้ยนเนี่ยวะเนาะพี่ว่าไอ้อุตส่าห์ตะคุเวดีแบบหัวเรามาเจียงเนี่ยดีแบบเนยเรามาเจียงไอ้นี่อะตะคุมันชีดอกุส่วนเนี่ยไอ้มาชีดเด็ดอะพลูรู้ว่ามิเลเบนเนี่ยไอ้ฮาพุ่ยกว่าตรงวันรุ่มยาวรุ่มยาวไอ้น่าตะวันมาชีดเนี่ยจีว่าที่ท่ากันเนี่ยพี่ดูเองคงว่าพี่ว่าต้องพี่มาแล้วคงนี่แป๊บพี่ว่าตัวข้าพี่เนี่ยโอ้ไอ้เรื่องอยู่ไอ้จ้าเราจะเอาพุ่ยดีกันไอ้คงกูน่าจูซานี่จ้าเลยวะเนาะจูซานี่จ้าเลยชูหายจ้าจะเอามาพี่ลูกไม่ยากลูกแต่เมื่อที่แกอายาเสียเลยอันยาไอ้ชีวะเนาะจ้าสไนเปอร์พวกสุดาพี่ว่าสไนเปอร์เนี่ยพัฒน์ลูกจ้าสไนเปอร์อ่ะพวกนี้เนี่ยจีเว่จ้าจุยจุยได้ใช่ไหมพี่ว่าแกด่าพี่นั่นพี่ว่าแกพี่ว่าคนยากเกิดวะเนาะได้ใช่ไหมจ้าพวกนี้ก็ยังใส่ยาได้จ้าเนาะยังใส่ยาได้จ้าคู่ถ้าว่าเราตัวตอนนั้นเด็ดเลยยาสุดท้ายก็เอาในส่วนเตรียมละที่สไนเปอร์ไปไม่ส่วนไปลูกกองในไปเลยแต่ไม่ไปน่ามันนี่เลยรับช่างส่วนก็ไอ้รับช่างส่วนขอไว้สิอ่ะแต่แกรับช่างลูกไปละไม่รู้แต่เมื่อวิชาทำไม่เจ็บแบบย้อนยุติเราคุยมั้งลูกกำยุติไอ้ลูกกำยุติอยู่ย่อมีไงเป็นหน้ามันนี่ลูกสไนว่าไกลโดยไอ้ลูกวิ่งเลยได้ไอ้ของมันยึดดาวพี่เลยเศร้าตัวเองหมดเนาะพี่เช่นถ้าก้าวเนี่ยเตรียมละยันเบรกูรับยาเตะส่วนมีดาเดียนี่ส่วนในยาต้องส่วนต้องยาดาวเองที่กูเลยพูดมาตรงเนี่ยหายไอ้ลูกหายไปมั้งพูดอ่ะแต่แล้วว่าพี่เด็กพี่ญาติเด็ดดูดิยังแท้ๆดูดิไอ้ลูกยูพูดดิต้องอะไรหามยูดิเนี่ยจังว่าโซนิจันไอ้โซนิจันเราไม่ได้มาตรวจเช่นนี้อะตัวเช่นเนี่ยตัวเช่นเนี่ยดีได้โน่นนี่อย่างคุณน่ารู้ไอ้ลูกดีพี่พี่ได้ข่าวมาบ่เนาะดีได้โน่นนี่ดีแบบเช่นดีได้หนอมาคู่แบบเช่นมาได้เด็ดดีเนี่ยมาดูสุดภาพพี่ตัวไอ้ลูกอยู่เรื่อยสัตว์ตัวแบบไอ้พวกเดียไอ้ลูกมันเปลี่ยนยังเปลี่ยนได้ใช่ไหมสิคุยยาวตรงยังจะเปลี่ยนกันเลยสไนว่าตุยกันเลยตุยโน่บ่แล้วสิคุยยาวงาเดียจะเปลี่ยนกันเลยตาสุยรู้ตุยกันเลยมีอะไรมาช่องนี่เลยไอ้ลูกอยู่บ่เนาะไปเช่นของอยู่เลยสัตว์ช่องนี่จะถ้าใช้กูรู้บ่ย้ายไปไอ้ลูกพวกเดียย้ายตุยกันจ้าบ่เนาะทีเฟสสุดจีแลนด์เขาว่าตัวเยอะเราเต่าตัวเจียมเราเหมือนสุดแล้วปูนั้นอยู่เนี่ยนั่นโมเล่นั่นนี่แหละไปเต่าอยู่ไม่ตัวทรายยันนี่สุดเปลี่ยนอะไรไอ้เช่นตัวไอ้เช่นมันยาวไปเฟสขาไรกว่านี่ย้อนย่อลงไปเป็นยุจิไอ้เท่เดียวของเจ้าวีโบเออพี่ว่าท้าวเจ้าเบียงแค่นี้อะไรแม่ช่วยนี่ละพี่พี่ว่าเตรียมละกูเฟสเราว่าเดี๋ยวมาที่ไกลแต่ยามยาวไปเนี่ยเท่เดียวของนี่กูเบียงนี่ละအထဲတရားကောင်နေဒုက္ခများနေတာအထဲတရားကောင်နေ drone နဲ့ကျဲချမ်းထိပြန်ပြီးဘိုက်ကဥထွက်ပြန်ပြီးပါဇက်ထိသွားပြန်ပြီးအဲ့လိုမျိုးပုံစံမျိုးတွေဖြစ်နေတာဒါဝင်နေတယောက်ဆိုအဲ့လိုဖြစ်သွားတဲ့အချိန်မှာဒီဘက်ကတော်လိုင်းရဲ့အဖွဲ့တွေကိုသူကခွင့်တောင်းနေအဲ့လူကိုဆွဲထုတ်ခြင်းလို့ပါဘောကလုံးဝခွင့်မပေးဘူးပိတ်ထားအခုအဲ့မှာပဲတည်ရင်တည်အဲ့အဲ့လိုပုံစံမျိုးတွေချနေရဆိုတော့ဒါတော်တော်လေးကိုအားရစရာအတက်စရာကောင်းနေပါတော့ဒီကုန်းသာရလိုက်မယ်ဆိုရင်ဒါတော်လိုင်းတပ်ဖွဲ့တွေရောဒီဒေသခံပြည်သူတွေရောအရန်အတက်စရာဖြစ်မယ်ပြီးတော့ဒီကုန်းရောက်ပြီးသွားတဲ့နောက်ထပ်တစ်ဆင့်ရတော့ဒါတစ်ဖက်မှာတက်လာတဲ့ဒါခြားစစ်စင်ဒါစစ်မျက်နှာတွေကိုဆက်လုပ်ဖို့ရှိမှာပေါ့เนาะအဓိကတော့စစ်မျက်နှာတွေအခုများနေသေးတာဖြစ်တဲ့အတွက်ဒီထဲမှာဒါတွေကတော့အရေးကြီးတဲ့နေရာတွေဖြစ်ပါဝင်နေသေးတယ်အဲအဲဥစ္စာတွေလုပ်ဖို့အတွက်ကိုလည်းနေ့စဉ်နဲ့များဖွဲ့တွေကစူးစမ်းနေကြတယ်ဘူးနဲ့ဆိုင်ကျွန်တော်တင်ကောင်းနေစောင့်နေအောင်ပဲကျုံးပါ